thank you ယခုအခါယွတ်စုပူဇော်ကြရမယ့်ဂါထာတော်ကတော့ဘုဒ္ဓဘာသာဝင်တို့ရောရှင်မှန်သမယရရှိကြပြီးသားဖြစ်ပါတယ်။ခင်ငါဝါလူသေးစုမကပွင့်တော်မူသွားကြတဲ့အစူးစုထွတ်မြတ်ဘုရားမြတ်ကိုရှခိုးကဆူတောင်းမှုပြုတဲ့တန်ဘုဒ္ဓိဂါထာတော်ကြီးပဲဖြစ်ပါတယ်။ဒီတန်ဘုဒ္ဓိဂါထာတော်ကြီးဟာယွတ်စုပူဇော်သူတို့များတဲ့လောက်လည်းငင်းဒိဋ္ဌအကြူးတူးများ ခမ်းစားကြရဒီကိုလည်းပဲကိုွေ duit အမှတ်တမ်းများအရာတိရပါတယ်ဒီကတာတော်မြတ်ကြီးကိုဘယ်လိုချိန်မှဘယ်လိုရွရရမယ်ဘယ်လိုဖြစ်ရင်ဘယ်နှခေါက်ရွရရမယ်ဆိုတာကိုသိလိုကြတဲ့ဆွေတော်မျိုးတော်များအတွေ့ဓမ္မဒါနပြုလိုက်ပါတယ်ရေဥစွာလင်္ကာဆောင်ဖို့ကိုစူပြပါမယ်ပြီးတော့မှအတိပဲကိုရှင်းပြပါမယ်မြတ်တန်ဘုဒ္ဓေစုဝေကျော်ကြဤတဲ့အဖြင့် ကောသတ္တောကောင်းသောတ္တဗတ္တာတရိစီလိမ့်ပင်စာစည်းထလေးမှာရှိခြင်းသာရီနန္တာပဏ်မျိုးကိုခြင်းနှိုးလော့ချုပ်မောတိကအိညာဝဲမှုကိုခြင်းဟုဤရံသူတွေ့မြောက်ဆက်တခေါက်တိစေထိုးသောကံရပကူးခြင်းဆမ့်အိန်တန်ဒီမဖွားနေမှုရေမှာကုကောက်မံ၍တော့ကဖွားမြောက်ခဏချမ်းသာရဤ ကေဒာနောင်သွင်းတန်ချီခြင်းနှင့်အပြင်းတိုက်လောင်းတထောင်ရွ့လီလွတ်ထွက်ပေ၏။တန်မွေးနှောက်ခရီးရှောင်မူကောင်းမာတင်းဆိုင်ရံပေး၌လဲမြူဆိုင်မလိန်ကင်းလွန်ခြင်းဤခတ်သိန်းယောဂမြတ်ပါလည်းကင်တော့ကရှင်၍မင်းမင်းတကားကြည်စွာမြတ်နုရေပြီဥဒ္ဓမညိုပန်တွင်နေတိုင်းပင်သည့်ထွေဝင်ရဲရဲလူကဘဲတို့ အဲအဲစလောက်ထွန်တေ追追ာ်ပါဝင်ပွင့်လင်းသာသနာပွားချောင်ရှာ၍စန္ဒာလမင်းကောင်းခင်ချစ်သူကောင်းခြင်းတွေတွေကောင်းကျိုးဝေဒီတန်ဘုဒ္ဓ၏တကားဤလင်္ကာရဲ့အသေးပဲကတော့တန်ဘုဒ္ဓဂါထာတော်ကြီးကိုရွတ်ဆိုပူဇော်ကြမယ်ဆိုရင်ကွန်းစားလို့ရှိရင်9ခေါက်ရွတ်ပါခေါင်းလျှော်လို့ရှိရင်10ခေါက်ရွတ်ပါထမင်းစားရင်3ခေါက်ရွတ်ပါ ခန္ဓာကိုယ်မှာဆီလင်းလို့ရှိရင်9ခေါက်ရွတ်ပါ။ခြေစီးလျင်8ခေါက်ရွတ်ပါတဲ့။ပန်းနံသာလင်းလို့ရှိရင်9ခေါက်စစ်တိုက်တဲ့အခါမှာဆိုရင်9ခေါက်အချိုးအနှောင်ခံရတဲ့အခါမှာဆိုရင်အခေါက်ရေ1000လမ်းခရီးသွားလို့ရှိရင်2ခေါက်ရွတ်ပါတဲ့။အဲဒီလိုအတိအသီးရွတ်ဆိုပူဇော်ပါကလောရကိစ္စအဝဝပြည့်မြောက်အောင်မြင်နိုင်ပါတယ်။ထို့အပြင် မွေးတော်ပန်းငိုကင်းပြီးတော့သံမုဒိဂါထာတော်ကိုကိုးကောက်ရွတ်ပြီးတော့ကောင်းမပါန်စင်မှာကဘေးအန္တရာယ်ဟူသည်မြကင်းလောပါလေမယ်နေ신ကိုးကောက်အမှန်မှန်ရွတ်စူပူသောပါကယောဂာကင်းခြင်းလောဘကင်းခြင်းမင်းတကာတို့ပူဇော်ခြင်းကိုခံရမယ်ဖြစ်ပါတယ်သံမုဒိဂါထာတော်ကြီးကိုရွတ်စူပူဇော်ပြပါမယ်ဓမ္မဗုဒ္ဓရထဝီသင်္ဆာတော်ရာသင်္ဆာတထတကေ ဘဉ္စတတ္တသဟတ္တနိနမမိတိရတ္တမဟံအဘဂဝလူခာကင်္ခအနန္တနေဗုဒ္ဓဇိနဒေသံဓမ္မေဇာတကင်္စအာတရိနနမမဟံနမေကာရအနုဘာဝေနဟိတဝတ္တဘေဥပဒဝေအနေကအန္တရာယိဝိနသန္တုအစေတ္တောနောက်တစ်ခေါက်ပြန်ပြီးတော့ရွတ်ဆိုပြပါဦးမယ် သမ္ဗုဒ္ဓေရဒဝိသ္စတော်ရာသင်းသဒဟတကေပိသသတဒသာနီနမမိတိရသာမဟံအဘဂဝါလူခာကေင္ကအနန္တနေဗုဒ္ဓဇီနာဒေသန္တမေသတင္ကစအဋ္ဌရိနာနမမဟံနမေကာရနုဘာဝေနာဟိတဝသဗေဥပ္ပတဝေ အ ਨੇ ကအန္တရာယပိဝိနတံဒုအတေတောဒီကတာတော်ကြီးရဲ့အဲ့နှစ်ကိုလည်းပဲရွတ်ဆိုပြပါဦးမယ်အထဝိတံသုံးပါဘဝသုံးလောကတွေညာနာရောင်ပိအောင်ပိသိမ့်နေနှစ်ကျိတ်ရှိစုကုန်သောတန်ဘုဒေဇာတဆောင်ပမာညာယောင်ဝါဖြင့်သစ္စာပွင့်လင်းတရားမင်းတို့ကို၎င်း ရဟနာသံသာတဟတကေနေဗံကင်းအောင်ဇမွေလျောင်းသည့်တသောင်းနှစ်ထောင်ကုံသောတံဘုဒ္ဓေသာလရောင်ဗမာညံယောင်ဝါဖြင့်သစ္စာလင်းပြောင်မြတ် သစ္စာလင်ဒိញမျက်မှုနိုင်တို့ကို၎င်းအဟံကျွန်ုပ်သည်သီရသာဥက္ကောရဏမျက်အင်ငါဖြင့်နမမိရိုသိမျက်တို့လစုံမှု၍ရှိခိုးပါ၏။တင်္ဃာကင်းကရာကင်းကအျဲ့တွင်၌ဘာလူကရှိကြကုန်သောတဲ့အစသို့သည်အဘဂကနေကြပါကုန်သေး၏။နေဗုဒ္ဓဘုံစာသိမ့်၍ညင်းရတော်မူကြကုန်ပြီသော ဈိနာအောင်ရှေ့ဗလာမန်ငါးဖြာကိုအာရိယမေဘုံရောက်စေဖြင့်ချိုးပြလွယ်ကူအောင်တော်မူသောဖုရားရှင်ပေါင်းတို့အာဈိနာအောင်ရှေ့ဗလာမန်ငါးဖြာကိုအာရိယမေဘုံရောက်စေဖြင့်ချိုးပြလွယ်ကူအောင်တော်မူသောဖုရားရှင်ပေါင်းတို့သည်အနန္တောသင်္ကြကနရည်တွေ့မှန်းလဲစုံကမ်းတိုင်းမြောက်မရောက်နိုင်ကြကုန် ဧစီနေစာတို့ဘုရားရှင်တို့ကိုလကောင်းတေတံတို့ငါသိ1200နှစ်တောင်နှစ်ခြေရှိစုဂုံတော်ဘုရားရှင်တို့နေမယိမွဲ့နိုင်သောဘုရားရှင်တို့ဤဓမ္မိစာတရားတော်များကိုလကောင်းတန်ခေစတပိသတန်ဃာတော်များကိုလကောင်းအဟံကျွန်ုပ်သည်နမမိရှ िख ောပါဤနမဂါရနုဘဝေနာဤတို့ရှ िख ောပူဇော်မှုမြတ်မှန်ျော့ကရောရသော ပဏာမကုသိုလ်ကံစေရနာကြောင့်တဗိခတ်သိंကုန်သောဥပဒဝေဘေးရန်တို့ကိုဟိတ်တော်ဝပျောက်၍အ ਨੇ ကအန္တရာယပိတပါးမကများလာသည်ွေွေအန္တရေဟုသမျာတို့သည်လီဝိနာတန်တုပိင္ကြဖဲ့တွင်ရေမတင်လျှောကြတကဲ့သို့ကင်းစင်လွဲ့ပြောက်ပါစေတည်း